Dine after fan number to be raw, UI animation below the swear havo, tutorial since I'm in the building. I don't know the Tome Haga, face tracking on Tomo Draga, after CS, after the CC one house sang out on her, after the CC now sang Maha, face tracking Balavi. So, Dima Tome fine out Tomushi, AI fine, brochure fine. Don't know freeze free click, who lost every click or check by table so don't face track and low solution, the bomber, the brief time bomber selection member change, or the only pen to one, not the only Kibuga nation, cheat name, pen to net, the not the white go selection. Okay, selection have solution, general, the face go tracking, face go room, so face tracking on. Tracking after first CC now Sangama don't know Babi the Tragarema Dimaga Slam Mabu solution to know Dima Masco Slamma Masco Slap in the Chema the Tragarema get Tragal material solution the window rega the Mont Tragal click Lobiam the Tragal Lobilution the Norma face method here and Yoma. Face tracking today. Face tracking today, you go with the play but I want him. You know, time slide and the timeline about the umpire or she don't put her no play one name. Okay, tracking BB solution tomorrow. The tracking the map base beam out tracking back of baby base beam solution. Series post name and I will extract and copy face measure my one. Solution the tracking point and the timeline mark base baby that okay the base baby solution the the nose tin the nose out nose tip nose face orientation Z orientation the face go mask face mask expansion minus is minus detail no fair out and nearly payment expand okay lost okay the unlock solution expand the solution the nose tip net on face track go on calculate name the mount command order click Ragla ya visualization around here. Play button property smooth are the track winding along smooth on look now we got the orientation Z go the clockwise order in the video click pin the play button property smooth okay it's gone smooth le visualization around the point along don't null object could love your icon change layer and new null object so the no steps so you don't number be time let's see DIB notice no steps so you got the maga position B keyboard can shift R not rotation go dome the maga keyboard E button on the position the chain I don't order name and maybe my position mama position close one ma clean name and name India so no step now your rotation ma order gine global could name in tiga or set na solution D no ga na khong ye ma di check go na to gain go no di ne play ne le shin to di ma la mye ka pa ne why ma okay yeah and you null object is going face look okay face look face look now the Nicola 3D layer look 3D layer လုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီ nose tip နဲ့ဒီ face look ကိုကျွန်တော်ချက်ကြည့်လိုက်မယ်เนาะအဲ့တော့ edit တွေကကျွန်တော်ဒီမှာ top view မှာချက်ကြည့်မယ်ဆိုလို့ရှိရင်ဒီဟာက nose tip null object ကို loss selection ဖြစ်နေတာက face look အဲ့တော့ face look ကိုပေါ်လေးနဲ့ဆွဲတယ်strip view solution ကျွန်တော်တို့ဒီမှာ top ကို edit camera ပြန်ထားမယ်ပြန်ထားပြီးတော့
ဒီ face look ကိုကျွန်တော်ဒီ nose tip နဲ့ကျွန်တော်တို့ဒီconnection ချိန်ပါနော် connection ချိန်မှာဆိုတော့ကျွန်တော် position ကိုချိန်ပါနှစ်ခုလုံးကို selection map ပြန်ဒီ layer နှစ်ခုလုံးကို selection map ပြီးတော့ p position ကိုယူမယ် position ယူပြီးတော့ now nose tip ကိုတစ်ခု select မှတ်မယ်မှတ်ပြီးရှင် shift r shift r ဆိုတော့ကျွန်တော် orientation ခေါ်တာပါနော် orientation ခေါ်ပြီးတော့ orientation က clockwise မှာကျွန်တော်တို့ alternate နဲ့ click နေမယ်နေပြီးလို့ရှင်ဒီ play button နေမယ်နောက်တော့ better match မှာကျွန်တော်တို့ look at from point look at from point ပြီးပြီဆိုလို့ရှင်ကျွန်တော် from point က from point ကိုဖြတ်မယ်နော်ဖြတ်ပြီးတော့ ਨੇ ဒီက from point ဆိုရတာဒီကျွန်တော်တို့ position เนาะအခု nose ticket position ကိုယူမယ် at point ကကြတော့ at point ကိုလည်းဖြတ်မယ်at point ကကျွန်တော်ဒီအပေါ်က face look at position တွေပဲเนาะ okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာ 3D ထဲမှာတော့ဒီ look at ကတော့လွတ်သွားပြီချိန်သွားပြီเนาะ animation အဲ့ဒါကိုကျွန်တော်ကြည့်နေဆိုရင်စမ်းကြည့်ဖို့ကအရင်ဆုံး sample right click နဲ့ new တွေက solid ပေါ့နော်ရတယ် okay ပါ grind ပေါ့နော် grid ကိုကျွန်တော်ဒီ effect and preset တွေမှာ grind grid နော် grid solution grid effect ဒီ grid တွေဆိုတယ် grid ရပြီဆိုလို့ရှိရင် grid ကို 3 layer လောက်မယ်လုပ်ပြီးတော့ toggle switch ကို on အောင်နော် toggle switch ကဒီ connection parents ကိုကျွန်တော်ဒီ nose tip နဲ့ချိန်ရပါနော် shift နဲ့ချိန်မယ် shift ကပြီးတော့ shift nose tip နော် okay ကျွန်တော်ဒီမှာ grid ကိုပိတ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် UI တစ်ခုကို set ရနေတော့ခေါ်လိုက်ပါနော် UI ကိုထည့်ဖို့တော့ import file UI ကကျွန်တော်after Photoshop layer နဲ့လောက်ထားတယ် PSD file ပေါ့နော် layer နဲ့လောက်ထားဆိုတော့ PSD file ကိုကျွန်တော် PSD file ကိုကျွန်တော်တို့က layer က4ခုရှိတယ် layer 4ခုကိုကျွန်တော်ဒီမှာ footage file နဲ့ composition file ပြောင်းပါနော် composition file ချိန်မဲ့ပြီးရင် open ပြီးရင်သူ့ကိုသူကဒီမှာ animal layer style လို့ဒါဆိုလို့ရှိရင် layer style ကိုeditable ဖြစ်မှာပေါ့နော်ဒါ match ဆိုလို့ရှိရင်တော့ edit လုပ်လို့မရတော့ဘူးအဲ့တော့ editable ဆို okay ဆိုတော့ကျွန်တော် UI element ရပြီ UI element ရပြီဆိုဒီကောင်းကိုဒီ face look ရဲ့အပေါ်ကိုခေါ်တယ် face look ရဲ့အပေါ်မှာထည့်ပြီးဆိုလို့ရှိရင်သူ့ကိုလည်းဒါကို switch ကို on မယ် 3D layer လုပ်ပေးထားမယ်ဒီ pattern လေးကို on ပေးထားပါတော့အဲ့မှာကျွန်တော် 3D layer လုပ်မှာပေါ့နော်ဆိုကောင်းကိုနှစ်ချက်နှိပ်မယ်နှိပ်ပြီးလို့ရှိရင်ဒီအကုန်လုံးတော့ 3D layer ပဲ 3D layer လုပ်ပေးထားမယ် 3D layer လုပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလည်းအပွင့်ဖိတ်လုပ်ကြည့်လိုက်နော်နော်ဒါဒီ share y ဒါက share ခမဲ့ဒီ pattern လေးနော်ဒါကအလဲကဒါကနောက်ထပ်သေးသွားတယ်နော်ဆက်ရပြီဆိုရင်ကျွန်တော် top view သွားမယ် edit camera တွေက top view သွားပြီးတော့ဒီကရှင်းနောက်ဆုံးဟာနောက်နည်းပုံမယ်ဒါကတော့ခုနဘေးကထွက်လာမယ်ဟာဒါကကျွန်တော်တို့အဝိုင်းတစ်ခုအလဲကထွက်တဲ့အဝိုင်းနောက်ဒါကတော့နောက်ဆုံးအသေးဆုံးအဝိုင်းအပေါ်ဆုံးပေါ့နော်အဲကောင်ဒီမှာထားokay အဲကောင်သုံးလို့ရပြီဆိုရင်ကျွန်တော်တို့ top view ကို edit camera view ပြန်သွားမယ်သွားပြီးတော့ကျွန်တော်ဒီမှာခဏကြည့်လို့ရအောင်เนาะကျွန်တော် layer တွေကနေ camera ဆိုပြီးလုပ်လိုက်ပါเนาะဒါစမ်းကြည့်အောင်เนาะ camera တော့ custom ပဲဆိုတော့ camera ကိုယူပြီးလို့ရှင် keyboard ကနေ C နှိပ်မယ် C နှိပ်ပြီးလို့ရှင်ကျွန်တော်ဒီမှာလှည့်ကြည့်လိုက်လှည့်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ဒီမှာကဒီကောင်ခဏပိတ်ကြည့်လိုက်เนาะပိတ်ကြည့်လိုက်ဆိုတော့အမဲကြီးဖြစ်နေเนาะအဲ့တော့အမဲကြီးဖြစ်နေဆိုတော့ဟိုဟာဖြစ်ဖို့ကဒီကောင်လေးခုလုံးကို select မှတ်မယ်မှတ်ပြီးတော့double shift ကိုပြန် on မယ်ပြီးလို့ရှင်ပြန်ပြီးတော့ edit add လုပ်လိုက်မယ်เนาะ add လုပ်လိုက်ဆိုတော့အချင်းချင်းမှာတော့ alpha ဖြစ်သွားမယ်ကြာပြီဆိုလို့ရှင်ကျွန်တော်ဒီကောင်လေးအယောင်ချိန်မယ်အယောင်ချိန်တာကတော့ကျွန်တော်ဒီမှာ video ကိုပိုင်းလို့တဲ့ VC virus plugin ပေါ့နော် VC virus ကကျွန်တော်ဒီမှာအရင်ဆုံး shift နဲ့လေးခုလုံးကို select မှတ်ပြီး VC virus color VC color virus ကိုထည့်လိုက်မယ်နော် color virus ဒီ layer 3ခုလုံးရပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ 3D layer လေးလုပ်ပြီးပါပြီဆိုရင်တို့ animation ပေးမယ် animation ပေးဖို့အတွက်က scale animation တခုပဲအကုန်လုံးပေးမယ် scale animation ပေးမယ်ဆိုတော့ဘယ်လိုလဲဆိုဒီ layer 0ကဒီကောင်เนาะ layer 0ဒီကောင်ဆိုတော့မဲ့သူ့ရဲ့ center point ကဒီကိုရောက်နေเนาะဒီအမှန်နဲ့လုံးလုံးမှရှိရအဲ့တော့သူ့ကိုဒီကျွန်တော်တို့ဒီbehind 2နဲ့ပေါ့เนาะသူ့ရဲ့ center ကိုကျွန်တော်တို့ဒီမှာရွှေ့မယ် layer ပေါ့
ဘာလို့သူက scale ကြီးမယ် scale ကိုစပြီး animation စပေးမယ်ပုံစံကဒီနေရာလေးနဲ့စပြီးတော့မှကြည့်တေးပြီးတော့ swap ဆိုတော့ကြည့်လာမှာနောက်တစ်ခုကဒီကနော်သူ့ရဲ့location ကဒီနေရာမှာဖြစ်နေတော့သူ့ရဲ့ဒီနေရာနေ swap ဆိုပြီးတော့ပို့ထားမှာနော်အဲ့တော့သူ့ကိုကျွန်တော်တို့က scale အတွက်ဒီနေရာကိုသူ့ရဲ့ locator ကိုရွှေ့ပေးမယ်locator ရွှေ့သွားပြီဆိုလို့ကျွန်တော်နောက်ထပ် layer တစ်ခုကဒီကောင်ရဲ့သူ့ရဲ့ဒီ center တော့ဒီမှာဖြစ်နေရမှာနော်အဲ့တော့ center ကိုရွှေ့မယ်โอเคဒီတစ်ခုလဲ center ကိုရွှေ့ပြီးပြီဆိုရင်နောက်ဆုံးတစ်ခုကျန်တဲ့ဟာကဒီကောင်နော်သူလည်း center ကိုရွှေ့မယ်အဲ့တော့သူ group ကဒီမှာဖြစ်နေတဲ့ center ရွှေ့โอเค center ကိုရွှေ့ပြီးတော့ပြီဆိုရင်ကျွန်တော်တို့ scale animation ပေးမယ်ဒီလို loss in နံပါတ်ဒီ layer 0ပေါ့နော် layer 0ကကျွန်တော် scale s ပေါ့နော် s so scale ကသူ့ကို frame 20လောက်ပေါ့so frame 20 so တရားနော်တရားပြီးရင်0 so 0 okay အဲ့ဆိုရင်နော်ဒါဆိုနေ့လုံးအကြည့်လို့ရှိရင်ကျွန်တော်တို့ frame 10 frame လောက်ပဲထားโอเคရပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင် scale ကြည့်လိုက် s နော်နည်းနည်းလေးမြန်ရင် scale နဲ့ shift တော့မယ် shift တော့ပြီးတော့ကျွန်တော်တို့ဒီကောင်ကို animation ပြင်ရမယ်โอเคရပြီဆိုရင်ကျွန်တော်တို့ဒီဘက်ကိုပြန်သွားမယ်ဒီဘက်မှာကျွန်တော်တို့ဒီမှာဒီကောင်ကို 3D layer ဖြစ်ဖို့အတွက်ကဒီမှာ straight color ဝင်ပြီးသွားပြီဝင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာဒီ logic ကparent chip ဝယ်ရှိတော့ parent chip မှာဆိုရင် no step နဲ့ shift နဲ့နော် shift no step နောက် start ဆိုရင်ကျွန်တော်ဒီကဝင်ရပြီဆို1သူ့ကိုဒီဘက်ကိုရွှေ့ပေးမယ်ကျွန်တော်အဓိကသူ့ရဲ့ position ကဘယ်မှာရှိမလဲဆိုရင်ကျွန်တော်တို့ဒီမှာ top view မှာကြည့်မယ်နော် top view ဒါက head ဒီကောင်ကဒီကျွန်တော်တို့ဒီ UI နော် UI ကျွန်တော်တို့ဘက်ကနေရွှေ့မယ်လောက်ရွှေ့မယ်โอเคဒီမှာတစ်ခုရပြီဆိုရင်ကျွန်တော်နောက်ထပ် control D copy တစ်ခုပွားမယ်ပွားပြီးလို့ရှိရင်ဒီဘက်ကိုကျွန်တော်ရွှေ့မယ်ပြီးရင်သူကိုဒီနေရာအောင်နော် so rotateဆိုပြီးကျွန်တော်ဒီမှာtop view ကို edit camera view ကနေပြန်ကြည့်မယ်ဆိုတော့ဒီမှာကရပြီနော်ရပြီဆိုရင်ကျွန်တော်ဒီမှာ rotation ကိုတစ်ချက်ပြန်ထည့်လိုက် okay ရပြီဆိုရင်ဒီကောင်ကလည်းဒီမှာ null နဲ့ချိန်ပြီးပါပြီချိန်ပြီးတော့ကျွန်တော်နောက်ထပ်တစ်ခုထည့်မယ်အဲ့ဒါက hot grip ပေါ့နော်သူ့ကိုကြတော့ကျွန်တော်အပေါ်ဆုံးမှာထားမယ်ဒီ hot grip ကိုယူမယ်ယူလို့ရှိရင် element နှစ်ခုရဲ့အပေါ်ဆုံးမှာထားမယ်ဒါပေမဲ့သူလည်း 3D click on ပေးမယ် on ပေးမယ်ဆိုရင်ပြီးရင်ကျွန်တော် top view ကနေချက်သွားကြည့်မယ် top view ကကြည့်ပြီးဒီ UI နှစ်ခုရဲ့ရှေ့ဆုံးမှာထားမှာဆိုတော့ရှေ့ဆုံး sorry rotation ဖြစ်တယ် okay UI နှစ်ခုရဲ့ရှေ့ဆုံးမှာထားမယ်သူ့ကိုလည်းကျွန်တော်ဒီ parent က no step နော် shift နဲ့ shift no step ပြီးရင်ကျွန်တော်ဒီကောင်ရှေ့ကိုလည်းရှေ့ကိုရွှေ့ okay ရပြီကျွန်တော်ဒီမှာ top view ကို edit camera ကိုပြန်ပြောင်းဝင်ကြည့်မယ်သူ့ကိုတော့ဘာပေးရမလဲဆိုတော့ဒီမှာ add မပေးရဘူးနော် mode မှာနော်ကျွန်တော်ဒီမှာ normal ဖြစ်နေတဲ့ mode ကို add okay ရပြီဆိုတော့ scale ကြည့်မယ် scale ဆိုတော့ s okay ဒီမှာရပြီဆိုရင်ကျွန်တော်ဒီကောင်ကို blur ပေးမယ်အဲ့ဒါက camera blur เนาะဆိုတော့ layer effect blur and sharpen and cc camera blur camera lens blur เนาะ camera lens blur ကိုfake radius က blur radius ကိုတော့
file များဆို15 Okay ဘလာ register ရပြီဆိုရင်ကျွန်တော်ဒီဘက်ကိုချက်ပြန်ကြည့်လိုက်နော်ဒါဆိုရင်ဒီ file ကတော့ကျွန်တော်ကြည့်လို့ကောင်းပါပြီဆိုတော့အခုဒီမှာကအကုန်လုံးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ composition တစ်ခုလုံးကိုဒီကောင်တော့မလို့တော့ delete လုပ်မယ်ဒီ composition တစ်ခုလုံးကျွန်တော်တို့ဒီ slam မှတ်ပြီးတော့ pre-compose right click နဲ့ pre-compose some more attributes so UI I must move attributes okay ပြီးပါပြီဆိုရင်ကျွန်တော်တို့ဒီ composition ကိုကျွန်တော်နည်းနည်းလေးဆွဲပြီးတော့ scale ကြည့်ရ SK နော် scale ကြည့်မယ်ကြည့်ပြီးတော့ကျွန်တော်ဒီဟိုကိုကြိုက်တဲ့ position ကို adjust လုပ်ပြီးလို့ရှိရင်ကျွန်တော်ဒီ UI element ကိုပြန်ဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီ element နှစ်ခုကိုglow effect ပေးမယ်အဲ့ဒါက effect stylize တဲ့က glow effect မှာ glow effect ပေးလိုက်လို့ရှိရင်ဒီကောင်နဲ့တောက်လာနော်ဒီကောင်နဲ့ဒီ UI နဲ့တောက်လို့ပိတ်လိုက်မယ် okay glow effect မှာကျွန်တော်တို့ radius threshold နဲ့ online okay ရပြီဆိုရင်ကျွန်တော်တို့ loss and then now ဒီ face ကိုသွားမယ် face ကကျွန်တော်အရင်လေးတဲ့အတွက် face ကို layer effect color correction နဲ့ curve နဲ့ curve နဲ့နည်းနည်းလေးဆွချOkay ဒီနေ့အတွက်ကတော့ဒီ After Effects နဲ့ဒီ UI animation နဲ့ဒီ face tracking ပေါ့နော်ဘယ်လိုလုပ်လဲဆိုတော့ရှင်းပြမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်